မင်္ဂလာပါခင်ဗျာ။ဩဂုတ်လ2ရက်နေ့တနင်္လာမနေ့ခင်းတွေ့နောက်ဆုံးရသတင်းတွေကိုပြောပါမယ်။ကျွန်တော်ဝီဖြိုးပါ။အာဆီယံနိုင်ငံများ၏ဝန်ကြီးတွေရဲ့အစည်းအဝေးဒီကနေ့ရှိနေပါတယ်။ဒီနှစ်ပတ်လည်အစည်းအဝေးနဲ့အတူအမေရိကန်၊ဂျပန်၊တောင်ကိုရီးယား၊ရုရှားနဲ့တရုတ်အစရှိသဖြင့်ဆွေးနွေးပွဲနိုင်ငံတွေနဲ့ကြားအစည်းအဝေးတွေလည်းအခုသတင်းတစ်ပတ်လုံးမှာပြုလုပ်သွားဖို့ရှိနေပါတယ်။အဲ့ဒီအစည်းအဝေးတွေအတွင်းမြန်မာအရေးဟာလည်းအာရုံစိုက်ဆွေးနွေးမဲ့အကြောင်းအရာတွေပါဝင်နေတယ်လို့တနမအပိုင်းဝိုင်းကပြောပါတယ်အထူးသဖြင့်အာဆီယံနိုင်ငံများ၏ဝန်ကြီးတွေအနေနဲ့မြန်မာပြည်ဆိုင်ရာအထူးတနမနေရာမှာဘယ်သူကိုခန့်အပ်မလဲဆိုတာကိုအပြီးသက်ဆုံးဖြတ်ရွေးချယ်ရဖို့ရာဖိအားတွေရှိနေပါတယ်အကြောင်းကတော့မြန်မာအရေးမှာအာဆီယံဂျာဝင်ရေးမှူးကိုတရုတ်ရုရှားပါဝင်ကုလသမဂ္ဂလုံခြုံရေးကောင်စီကနေအားပေးထောက်ခံထားပြီးအမြန်ဆုံးအကောင်အထည်ဖော်နိုင်မှုတိုက်တွန်းတဲ့တွေဆက်တိုက်ရှိနေတဲ့အတွက်ဖြစ်ပါတယ်ပြီးခဲ့တဲ့ဇွန်လဆန်းကနေပြည်တော်ကိုလာပြီးအာဏာသိမ်းစစ်ကောင်းဆောင်နဲ့တွေ့ခဲ့တဲ့လက်ရှိအာဆီယံအခက်ကြဥက္ကဋ္ဌဘရူနိုင်းနိုင်ငံကနိုင်ငံညာရေးဒုတိယဝန်ကြီးအီရွမ်ယူဆုဖ်ကတော့တနင်္လာနေ့ဒီကနေ့အစည်းအဝေးကနေမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးတနမန်ဘသူ့ကိုခန့်မလဲဆိုတဲ့ဆုံးဖြတ်ချက်ထွက်လာနိုင်တယ်လို့ပြောထားပါတယ်။အဲဒီလိုအထူးတနမန်ခန့်နာမလို့ဖဲနေတော့မြန်မာရေးအဖြေရှာဖို့ဆိုတာအင်မတန်ခက်လိမ့်မယ်လို့လည်းမစ္စတာအီရွမ်ယူဆုဖ်ကပြောပါတယ်။အဲဒီမြန်မာပြည်ဆိုင်ရာအာဆီယံအထူးတနမန်နေရာကိုအီရွမ်ယူဆုဖ်ကိုပဲပေးလာနိုင်တယ်လို့တနမန်အပိုင်းဝိုင်းထဲမှာခန့်မှန်းပြောဆိုနေကြပါတယ်။အာနာသိန်းစစ်ကောင်းဆောင်ကတော့ထိုင်းနိုင်ငံရဲ့နိုင်ငံသားရေးဒုဝန်ကြီးဟောင်းဝီဒါဆော့ဖူထရခူးကိုမြန်မာဘက်ကရွေးချယ်ပေမဲ့အကြံပြုချက်အသစ်တွေထက်ရှိလာခဲ့လို့အဲ့ဒီကိစ္စရှေ့မတွန်းနိုင်ဖြစ်နေခဲ့တာဆိုပြီးမနေ့ဩဂုတ်လ1ရက်နေ့ကတိုင်းပြည်ကိုပြောတဲ့သူ့ရဲ့မိန့်ခွန်းနဲ့အာဆီယံအထူးတနမန်ကိစ္စကိုပါထည့်ပြီးပြောခဲ့ပါတယ်စစ်ကောင်းဆောင်ဟာအခုဆိုရင်အာနာသိန်းစစ်ကောင်စီကနေအိမ်ဆောင်အစိုးရဆိုတဲ့နာမည်ပြောင်းပြီးသူ့ကိုယ်သူဝန်ကြီးချုပ်အဖြစ်လဲကြေညာထားပြီးဖြစ်ပါတယ်ဒါအပြင်တိုင်းပြည်ကိုအရေးပေါ်အခြေအနေကြေညာတဲ့ကာလတနည်းအားဖြင့်ဆင့်အနာဆက်သိမ်းထားမဲ့တက်တန်းကိုဩဂုတ်လ2023ခုနှစ်အထိဆိုပြီးတော့လဲပြောလာပါတယ်အခုလိုစစ်တပ်ကအာဏာသိမ်းပြီး6လအကြာမှာအိမ်ဆောင်အစိုးရဆိုတဲ့နာမည်ကိုပြောင်းလဲခံယူလာတာဟာကုလသမဂ္ဂမှာမြန်မာကိုကိုယ်စားပြုနိုင်မှုအပါအဝင်တရားဝင်အစိုးရအဖြစ်နိုင်ငံတကာရဲ့အသိအမှတ်ပြုမှုရရှိဖို့ရာလုံဆောင်တဲ့ခြေလှမ်းအဖြစ်မြန်မာနိုင်ငံရေးလှစ်လာစောင့်ကြည့်သူဦးတန်းစိုးနိုင်ကသုံးသပ်ပါတယ်ကြာကာလအစိုးရအဖြစ်ကြေညာထားတဲ့ NUG အပါအဝင်ဆင့်အာဏာသိမ်းမှုကိုပုံစံအမျိုးမျိုးနဲ့ဆန့်ကျင်နေကြတဲ့ပြည်တွင်းပြည်ပဒီမိုကရေစီအင်အားစုတွေကတော့ဆင့်အာဏာရှင်စနစ်အမြင့်ဖြတ်ရေးဆိုတာကိုတညီတညွတ်ထဲပြောဆိုနေကြခြင်းဖြစ်ပါတယ်စစ်တပ်ရဲ့ပြစ်ခတ်ဖြိုခွဲမှုတွေကြောင့်အသက်သေဆုံးရတဲ့အထိဆက်လက်ဖြစ်ပေါ်နေပေမဲ့ကြေညာခံပြီးဆင့်အာဏာသိမ်းမှုဆန့်ကျင်ရေးဆန္ဒပြပွဲတွေကိုလမ်းပေါ်မှာနေ့စဉ်မပြတ်မကွက်ဆက်လက်လှုပ်ဆောင်နေတဲ့မန္တလေးတပ်ပေါင်းစုသပိတ်စစ်ကြောင်းကိုဥဆောင်ပါဝင်သူတယောက်က BBC ကိုအခုလိုပြောပါတယ်ဒီတပတ်အတော်တွင်းကိုကျွန်တော်တို့မန္တလေးမှာကြာဆုံးတဲ့အထိတောင်မှရောက်ခဲ့တဲ့အခြေအနေရှိရပေါ့အဲ့တော့သူတို့ရဲ့အတားအဆီးမှန်သမျှကိုသူတို့ကနေပြီးတော့သူတို့အာဏာတည်မြဲဖို့အတွက်ကျွန်တော်တို့ရဲ့အသက်တည်လဲအနေမှာမဟုတ်ဘူးအဲ့တော့ဒီသူတို့ရုံမှာကျင်တလောက်ရုံမှာမယ်ဆိုတော့ပုံစံမျိုးတွေနဲ့ရည်ရွယ်ချက်ရှိရှိနဲ့ကျွန်တော်တို့တက်ဖြတ်ဖန်းစီရပါဘောเนาะဒီအခြေအနေကြားရရပဲပေါ့เนาะဘာဖြစ်လို့ဒီလူငယ်တွေတပိတ်ဆက်ကြောင်းတွေကကြက်ကြက်ခံဆက်ပြီးတော့ဒီဆရာနာရှင်ဒေါ်လန်ရေးတပိတ်ဆက်ကြောင်းတွေဆက်ထွက်နေကြလဲပေါ့เนาะကျွန်တော်တို့ကခံစားချက်နဲ့လုပ်ခဲ့လုပ်ငန်းတွေမဟုတ်ဘူးပေါ့ခံယူချက်နဲ့လုပ်ခဲ့တာပေါ့အရမတရားကိုတွန်းလှန်နိုင်ရမယ်ဆိုရစိတ်တွေနဲ့ကျွန်တော်တို့ရဲ့အမှန်တရားပေါ်ချစ်ခင်တဲ့စိတ်ညံ့နိုးတဲ့စိတ်တွေနဲ့ကျွန်တော်တို့ဒီပွဲနိုင်ပြီဆိုရင်ကျွန်တော်တို့တက်တက်လုံးနိုင်ပြီဒါကျွန်တော်တိုင်းပြည်အနာဂတ်အတွက်လည်းပို့ပြီးတော့တောက်ပမယ်ဆိုရင်ရည်ရချက်တွေနဲ့ကျွန်တော်တို့မှာအားမလျှော့ဘူးဇွဲမလျှော့ဘူးဒီအပေါ်မှာကျွန်တော်တို့အနေနဲ့တွေးဖက်မသွားဘဲနဲ့ကျွန်တော်တို့ရဲ့အောင်စိတ်တွေပေါ့နော်အဓိကစိတ်အားထက်သန်မှုနဲ့စီးလုံးညီညွတ်မှုတွေအနေနဲ့ပြင်ကျွန်တော်တို့အရှိကိုဆက်လက်ပြီးတော့ချီတက်နေရပါခင်ဗျသူတို့ဘာလို့သူတို့ကြီးညာတယ်ဘယ်သူမှလည်းအသိမှတ်မပြုဘူးအဲ့တော့အခုချိန်ထိအနာသိမ့်လိုက်တယ်ဆိုပေမဲ့ဟာအုတ်ချုပ်ရေးရန်နေရာမှာရက်တီလို့မရဘူးစစ်ကောင်စီရဟိုကျမ်းမာရေးကဏ္ဍတော်၎င်းစီးပွားရေးကဏ္ဍတော်၎င်းပညာရေးကဏ္ဍတော်၎င်းဘာကဏ္ဍမှမရက်တီနိုင်ဘူးအဲ့တော့ပြည်သူလူထုကလည်းဒီနေ့ဒီချိန်ဒီတောင်းခံနိုင်တယ်ကျွန်တော်တို့အနေနဲ့ဒီစစ်အာဏာရှင်ကိုပြုတ်ကြအောင်လို့လုပ်မယ်ဒီသူကသူတို့တိမက်ပြုတဲ့ဟာကိုလုံးဝဂရုမပြုဘူးလို့ပြောကြကြမှာခုတော့ထိတ်တန့်ရောက်နိုင်ငံတကာသတင်းတွေဘက်ကိုကြည့်အောင်ပါတိုကျိုအိုလံပစ်ပွဲတော်ပြိုင်ပွဲဝင်တယောက်ဖြစ်တဲ့ဘီလာရုစ်နိုင်ငံကတာရိုပြေးအောက်ကစားမယ်ခရစ်စတီနာတစီမနော့ဖ်စကာယာဟာသူ့ကိုအကာအကွယ်ပြုအကူအညီတွေပေးဖို့နိုင်ငံတကာအိုလံပစ်ကော်မတီ IOC ကိုပန်ကြားလိုက်ပါတယ်အကြောင်းကတော့ဘီလာရုစ်အသင်းကတာဝန်ရှိသူတွေဟာသူ့ရဲ့သဘောဆန္ဒမပါဘဲသူ့ကိုအတင်းကျပ်အိမ်ပြန်လွှတ်နေတယ်လို့ဆိုပါတယ်ဘီလာရုစ်ရဲ့အိုလံပစ်အသင်းအုပ်ချုပ်သူတွေကိုဆိုရှယ်မီဒီယာပေါ်ကနေဝေဖန်ခဲ့တဲ့နောက်သ
ကိုဟိုတယ်ကနေတိုကျိုလေဆိပ်ရှိရာစီအတင်းအဓမ္မခေါ်ဆောင်သွားတာခံရတယ်လို့ဘီလာရုစ်အပြေးအကားစားမဲ့ခရစ်စတီနာကပြောပါတယ်။၄စိတ်မှာတော့ခရစ်စတီနာကလေယာဉ်ပေါ်တက်ဖို့ရာညှင်းဆန်ခဲ့ပြီးဘီလာရုစ်ကိုပြန်ရမှာကြောက်ရွံ့တဲ့အကြောင်းဂျပန်ရဲတွေကိုအကြောင်းကြားခဲ့ပါတယ်။အခုခါမှာတော့သူ့ကိုဂျပန်ရဲတပ်ဖွဲ့ကကာကွယ်စောင့်ရှောက်မှုပေးထားလို့လုံခြုံနေတယ်လို့ဆိုပါတယ်
ယ်လို့ပြောနေပါတယ်။အီသီယိုးပီးယားနိုင်ငံမြောက်ပိုင်းတီဂရိနယ်တွေကလက်နက်ကင်တပ်တွေရဲ့အကြီးကဲကသူတို့နယ်ကိုပိတ်ဆို့ထားတာတွေဖယ်ရှားမပေးမချင်းဆက်လက်တိုက်ခိုက်သွားမယ်လို့ပြောလာပါတယ်။ဒါအပြင်သူတို့ရဲ့လူလားချက်တောင်းဆိုချက်တွေကိုအီသီယိုးပီးယားရဲ့ဗဟိုအစိုးရကလက်ခံမှသာအပြစ်ခက်ရက်စဲနိုင်မယ်လို့လည်းဗိုလ်ချုပ်ကြီးတဆက်ကန်ဂီဘရီတန်ဆီကဆိုပါတယ်တီဂရိနယ်ရဲ့အရေးတီဂရိမျိုးနွယ်စုရဲ့ကံညမာကိုကိုယ်တိုင်ဆုံးဖြတ်သွားကြမှာဖြစ်ပြီးအနာဂတ်တီဂရိအရေးနဲ့ပတ်သက်လို့ပြည်သူဆန္ဒခံယူပွဲလုပ်သွားမယ်ဆိုပြီးတော့လေတီဂရိလက်နက်ကင်တွေကကြွေးကြော်ထားပါတယ်တီဂရိနယ်ထဲမှာဒေသခံလက်နက်ကင်တွေဟာအောင်ပွဲတွေရနေပြီးနယ်မြေတွေတိုးချဲ့ဆူးမိုးလာနိုင်ခဲ့တဲ့နောက်အီသီယိုးပီးယားအစိုးရကအဲ့ဒီနယ်ထဲကိုလူတွေကုန်ပစ္စည်းတွေဘာမှအဝင်အထွက်အလုပ်မခံဘဲပိတ်ဆို့ထားတာဖြစ်ပါတယ်ပြည်ရင်းသတင်းတွေပဲပြန်ဆက်ရရင်စစ်ကောင်စီတပ်တွေနဲ့ဆက်ဆက်ပတ်သက်နေလို့ဆိုပြီးချင်းပြည်ဟာခါ CDF ဒေသခံကော်ဝေးတပ်ကကက်သရစ်ဖုံးတော်ကြီး Father Horantin Tan နဲ့ပြည်ဥစရာကျုံနင်းတို့ကိုဖမ်းဆီးထားပါတယ်။သူတို့ကိုပြန်လွှတ်ပေးဖို့ဟာခါမျိုးကကက်သရစ်သာသနာပိုင်ဂိုင်းအုပ်ဖုံးတော်ကြီးကစာထုတ်တောင်းဆိုလာပါတယ်။ဒီတော့ CDF ဟာခါဘက်ကဘာတွေဆက်လက်လှုပ်ဆောင်သွားဖို့ရှိလဲဆိုတာကိုအဲ့ဒီအဖွဲ့ဝင်တယောက်ကို BBC သတင်းတောက်မဆန်နာဝင်းဆက်သွယ်မေးမြန်းထားပါတယ်။စစ်တပ်ကြီးရဲ့အကူအညီမတောင်းနဲ့ဆော့ပိုင်းဖူကိစတွေလည်းမယုံနဲ့စစ်တပ်တွေနဲ့ဆက်သွယ်မလုပ်နဲ့ဒီကမ်ပဏီတွေလောက်နေတာဒီဆက်လေးမလုပ်နဲ့ဆိုပြီးတော့ကျွန်တော်ဇူလိုင်6ရက်နေ့မှာတူကူတိုင်းခေါ်ပြီးတော့ကျွန်တော် CDF နဲ့အစည်းအဝေးခြံနေဒီဆက်လေးတူကိုပြစ်ပေးတယ်အဲ့ဒီနောက်ပိုင်းမှာဟာခါကိုနှစ်ခါသွားပြီးတယ်ဆိုတော့ဒီဝါဒီကိုယူလာတယ်ကျွန်တော်ဒီဇူလိုင်15ရက်မှာကျွန်တော်ပြန်ခေါ်တယ်တတိပြန်ပေးတယ်ဇူလိုင်26မှာမလုပ်နဲ့အစည်းအကြတော့မပြောသေးနဲ့သွားမယ်ရှိပြီတော့ဒါအခြေအနေမကောင်းတော့ဘူးကျွန်တော်ဒီစုခွက်ဖက်မှာစစ်တပ်ဒီလေးရှိကုတ်ယူခြင်းလို့အလူမျိုးပစ္စည်းလေးဒီဆေးဝါးလေးဒီတန်ဖိုးကုန်နေဆိုရတာဒီလောက်ထားနေရတာဒီအတွက်ဒါအဖြစ်ပြင်းဘူးဆိုပြီးတော့ကျွန်တော်ဇူလိုင်26မှာသူ့ကိုဖမ်းဆီးထားတာဖြစ်ပါတယ်ဒါ public ဘုံတော်ကြီးလေးဖြစ်ပါတယ်ကျွန်တော်လေးစားတဲ့ပုံကူလေးဖြစ်ပါတယ်ဒါပေမဲ့စစ်တပ်ဒီနဲ့ပိုင်နေတော့စစ်ဆန်ပြုစုပုံအားလေးဖိတ်ပြီးတော့မမိုက်ဘူးပေါ့နော်အဲ့ဒါကျွန်တော်သူ့ကိုကျွန်တော်ချင်းတင်းထားတာဖြစ်တယ်သူ့ကိုဟာခါခါကျတဲ့ဒီဆော့ယုံဖက်ကနေတရားစုခွက်ဖက်ကနေသူတို့ရဲ့အစ်စ်စ်တွေနဲ့တပြိဝင်ခံချက်နဲ့မှသူပြီးမှသာသူတို့အမြန်ဆုံးဖက်ပြီးမှဖြစ်ပါလိမ့်ဟုတ်ကဲ့သူရဲ့အခုလက်ရှိကျန်းမာရေးနဲ့သူ့အနေအထားဘယ်လိုရှိလဲရှင်အခုဖန်ထားတဲ့ကာလအတွင်းမှာကျွန်တော်လုံခြုံတဲ့ရွာတရွာမှာပဲကျွန်တော်ထားပါတယ်ဆောင်းဆောင်ပြီးတော့ဖိုင်စီရဲနဲ့တာမျိုးဆိုတော့ဘာမှမတော့ပါဘူးဒီဇူလိုင်29မှာလည်းအခါကဒီဆော့နဲ့ဖုံးပြဖမ်းပါတယ်နောက်တစ်ယောက်ကဓမ္မဆရာကြတော့ဘာလို့ဖန်ထားရလဲရှင်။ဘာသာဘာသာနဲ့အတူဖခလိုက်တော့တဲ့တယောက်ဖြစ်တယ်။အဲ့ဒါကတော့ကျွန်တော်ဖန်ချင်တဲ့ပုဂ္ဂိုလ်မဟုတ်ပါဘူး။ဒါပေမဲ့ဘာသာနဲ့အတူသွားတဲ့လိုက်သူ့ကိုလိုက်တဲ့သူဖြစ်နေတဲ့အတွက်ပေါ့နော်။လုံချုံကြီးကဘာသာနဲ့အတူပဲထားပြီးတော့စဉ်သိမ်းထားတာဖြစ်ပါတယ်။အေးဓမ္မဆရာရဲ့လက်ရှိအခြေအနေရောဘယ်လိုရှိလဲရှင်။ဘာသာလေးကျင့်ကြံမှာပဲကျွန်တော်ဘာမှလောက်တာမရှိဘူး။ဓမ္မကြီးကောင်းကောင်းမွန်မွန်နဲ့ပဲတော့ရှိပါလေသူတို့ကိုနှိုက်ကာရောအဲ့လိုစစ်တပ်နဲ့အဆက်ဆံလုံးမိပါတယ်လို့ဝန်ခံတာလားအကိုတို့မှဘာအထောက်အထားရှိလို့လဲရှင်ခုကျွန်တော်ပြောတဲ့ဟာတွေအကုန်လုံးအထောက်အထားရှိတယ်သူ့ဖုန်းမှလည်းရှိတယ်သူ့ကိုယ်လေးနေတုန်းကဒီချန်လေးသူကဝန်ခံပါတယ်တချို့ကတော့ဒါဘာတားကြီးမှိုင်းတိုက်ဘလူလူနဲ့ပြုတ်ဆူနေတာရှိပါတယ်ကျွန်တော်ဖိုင်းနေတာတော့အဲ့ဒီသူ့တယောက်ချင်းရဲ့လောက်ပုံကန်ပုံစစ်တပ်ဒီနဲ့ပူပေါင်းပေါ်ရမှုအတွက်ကျွန်တော်ဖိုင်းနေတာဖြစ်ပါလေအဲ့ဒါလေးဒီကိုပီတူဒီဖက်ကလည်းအမြင်မဆောင်ဖို့ပေါ့နော်ကိုကိုပြပြနင်းဖိတ်ချင်းနေပြည်တွင်းကကိုဗစ်ကူးစက်မှုအခြေအနေတွေကိုကြည့်ရင်တော့မန္တလေးမြို့မှာဆိုရင်ပြီးခဲ့တဲ့ဇူလိုင်လတစ်လလုံးကိုဗစ် -19 ရောဂါလက္ခဏာနဲ့ပေဆုံးခဲ့သူတွေတရက်ကိုအနည်းဆုံးအယောက်90ရှိခဲ့တယ်လို့လူမှုကယ်ဆယ်ရေးအသင်းတွေကပြောကြပါတယ်ပရာဟိတမင်းကောင်ရှောက်ဖွေကယ်ဆယ်ရေးအဖွဲ့ကိုဥဆောင်သူပြောတာကဒီတလအတွင်းအနည်းဆုံး900တော့ရှိတယ်အနည်းဆုံးမြင်ရောဆေးရောအကုန်ပတ်ချလဲပေါ့ဥလို့ဖွေရပို့ရဥဒါဥလို့တစ်ဖွဲ့တည်းတော့ကျန်တဲ့အသင်းတွေမပါဘူးအဲဒီခုလောက်ကုန်ကန်ကြီးမှများတယ်100ကျော်ကြီးပဲအောက်ဆီဂျင်အခက်ခဲပေါ့လုံးဝလောလောဆယ်က
ऑक्सीजन ओजी रे जी उरो नारा जो ओदे छे लो आ सेंजी रे उरो सो दा खु मने बान ओ उरो सी या छि रे ओजी रे ले फे बे ने ना आई ऑक्सीजन छि बी दा लो आ सेंजी आई ऑक्सीजन म छि रे लो आ यान तो आई ओजी छि रे लो रे जरो दुख या रे एरा ने बे ऑक्सीजन शा म या ने बे लो रे या हो ते सों नि जा रे ने ये 300 हा लो म डान सी या रा नि तु रे दा छि म बे उ बो अधिक का तो ऑक्सीजन प्रयत्ना बे ऑक्सीजन लोले कुकु ने यासी मे सोइन तो लेसों नु नोंग आ रो चाबा मा बे मुंगवा म्यू वो जिन ले सिकोंसी जम्मा ये ठाना का कोविड टीप्यू लुना टेय मुंगवा मा पेसों ने लो ब्योला जई मा कोविड सी जों टीप्यू ला रे सिसे नाइन ला रे मसी बे तमिया सिन ने ठे छा दु रे का निसे पेसों जा दु रे अयौ 450 सी नी रे लो नाये कैसा प्राहिता सोंग ये पे नी दु रे का ब्योबा रे မုံရွာခြေဆိုင်ယုံကြည်လူငယ်ပရာဟိတအသင်ကအတွင်းမှုကိုဆိုးကူကူမြတ်ကို BBC သတင်းတော့မမွေးစံတော်ဆက်သွယ်မေးမြန်းထားပါတယ်ခုနောက်ပိုင်းကျတော့တန်တရာလည်းပဲအကုန်ထည့်ရတော့တာလေဖြစ်နိုင်တဲ့အားမှာကျွန်တော်တို့မရှိတော့ဘူးလေဖြစ်ပြနိုင်လို့ဆိုရင်ကျွန်တော်တို့ကနောက်ထပ်ကြောက်ရမယ်လမ်းကြောင်းနဲ့အများကြီးဆိုတော့လေတန်တရာလည်းပဲထည့်လိုက်ရတော့တာမုံရွာမြို့ပေါ်မှာဆိုရင်ကိုဗစ်ထိန်းချုပ်ဖို့အတွက်လေလုံးလုံးဆောင်နေတဲ့အခြေအနေလေးကိုကိုတို့မြင်ရတဲ့လောက်ကဘယ်လိုမျိုးအခြေအနေတွေရှိလဲနောက်လာလေလောက်ဆိုတော့ရေမလို့တော့တွေးတတ်ပါတယ်အဲ့လိုလူရလည်းအခုအရင်လည်းတိတ်မထွက်တော့ဘူးညာဆိုတော့လေနည်းနည်းလေးလေးအော်စီကလေးလည်းရှိလာတော့လေဟုတ်ကဲ့အဲ့တိုင်းပါလေကိုဖြစ်ရင်ကိုခံရမှဆိုတဲ့အပြီးစိတ်လည်းရှိတယ်လေအတင်းကတော့လုံးဝရနားဖို့ကစီစဉ်ရှိဘူးကျွန်တော်တယောက်ဖြစ်ရင်တယောက်ကိုနားမယ်နောက်တယောက်စားထုံးမယ်တုံးကတော့အသိရမယ်လို့ဆိုတော့မရှိဘူးဒီမုံရွာမှာဒီကိုကိုတန်မြတ်ရှိရဲဆိုရင်ဟုံးကွာနေဝင်ပေါ့နော်ဝင်လို့ရှိရင်ကိုကိုဆက်သွက်လို့ရှိရင်ဒီကိုဗစ်ရှိမရှိခမဲ့ဆက်ပေးတယ်ဆိုတာမျိုးကြီးလည်းတွေ့ရတော့လေအဲ့ဒီလုပ်ပေးနေရဟာဘယ်လောက်ထိများများလဲဥမာဆက်သွက်လာရရောရှိကြလားအဲရှိပါလေဗျအရင်တည်းတရားလောက်တော့ရှိပါလေငါကတော့ကျွန်တော်ခမစ်စ်ပြီးတော့ဗျခုနောက်ပိုင်းကကျွန်တော်တို့လည်းရမုံရအနေနဲ့ကြောတာရောအလူရှင်လည်းကြောတာရောဆိုတော့ကျွန်တော်တို့တယောက်ကတော့ခု PC တတောင်းခွဲပေါ့ဂျိုကပုတ်ကတွေရောစစ်ကားတွေရောအကုန် PC ပေါ့လေဒါလည်းကျွန်တော်တို့ဒီဘာလေးကိုကျွန်တော်ရေရှည်ကျုပ်လို့ရအောင်တော့တတောင်းခွဲတောင်းနေရထောင်းကြောသွားရင်အဲဒီလိုဖြစ်ပေါ်တော့မှစစ်တဲ့သူဘယ်လောက်မှတွေ့တဲ့သူရောဘယ်လောက်ထိများတာမျိုးတွေ့ရလဲလို့လေထောင်းကြောတချို့ပေါ့ဗျ90-30ပေါ့BBC ပြည်သက်များခင်ဗျာအခုလိုနောက်ဆုံးရသတင်းတွေကို BBC Burmese.com internet website စာမျက်နှာမှာလည်းတိုက်ရိုက်ထုတ်လင်းတင်ဆက်ပေးနေပါတယ် BBC ရဲ့သတင်းတွေကို Facebook YouTube နဲ့ Instagram တို့လို social media platform အမျိုးစုံကနေလည်းရရှိနိုင်ကြပါတယ် BBC ကိုဆက်သွယ်ခြင်းရင် BBC Burmese@gmail.com ကို email တွေရေးပါပို့နိုင်ပါတယ်